ဒါလေးထိုးပြင်တို့ရပါလို့သေးတယ်ဆိုတော့သူ့ကို print ထုတ်တော့နော် print ထုတ်ရင် MVSETUP ဆိုလို့တော့ရင်းသတိထားပြီးတော့ဒီ drawing တွေမှာလေ scale block ဆိုတာမြဲပါတယ်နော်အခုလည်းဒီ dimension ကတော့အရင်တော့ print ထုတ်ရင် REC ဆိုတော့ rectangle လေးတစ်ခုနဲ့ဟုတ်တယ်နော်ဒီပုံကို V enter ဆိုပြီးတော့ကောက်တယ်ဟုတ်ပြီနော်ဒါပေမဲ့ဒီပုံ scale block လဲလို့မဖြေနိုင်ဘူးဟုတ်ပြီနော်အဲ့တော့တို့တွေကဘာလို့မလဲသူတကယ် scale တိကျနဲ့ထုတ်နော်တကယ် scale တိကျနဲ့ထုတ်ဖို့အတွက် MVSETUP ဆိုတော့ MVSETUP multi-view setup ဟုတ်ပြီနော်သူရဲ့ enable paper space ပေါ်မှာလောက်မှာလား paper space ဆိုတော့ဆက်ထပ်ရှင်းပြနော်နောက်တွေ့လို့ပြောတယ်တော့ no and enter ပြီး unit ဘာနဲ့တုံးလို့ architecture အားရတဲ့မှာနော်ပြီးတော့မှ scale factor ဒီမှာကိုလိုချင်တဲ့အဆောက်ရိုက်တဲ့အဆောက်ရိုက်တဲ့အခါမှာတို့ကဘာစဉ်းစားမလို့မင်းပုံထဲမှာတက်လက်မရှိတယ်အပြင်မှာဘယ်လောက်လိုချင်လဲဟုတ်ပြီနော်ဆိုတော့ပုံထဲမှာ1ရှိတိုင်းပေါ့နော်မီလီမီတာနဲ့ဆွဲနေတယ်လို့ပဲနော်ဆိုတော့ပုံထဲမှာ1ရှိရင်ဆရာအပြင်မှာဆိုတော့10ပေလိုချင်တယ်ပေါ့နော်ဒါဆိုဒီမှာ scale factor ကိုဘယ်လောက်ရိုက်ခဲ့ရမလဲ10ပေမှားတယ်မှားတယ်ပေါ်တော့မှ1ရှိရအပြင်မှာဘယ်လောက်ရှိလဲဆိုတော့ဒီမှာရိုက်ထည့်ပေးရမှာလေနော်အကဲပုံတော့မှတက်လက်မရှိလို့အပြင်မှာ10ပေလိုချင်တယ်ဆိုရင်ဒီမှာဘယ်လောက်ရိုက်ထည့်ပေးရမလဲအခုတော့ရတယ်မှားတယ်တပေမှာဘယ်နှလက်မရှိလဲ12လက်ပါအဲ့တော့အပြင်မှာ1ရှိရပုံတော့မှ10ပေလိုချင်တယ်ဆိုရင်ဒီမှာဘယ်လောက်ရိုက်ထည့်ပေးရမလဲ10လက်ပါပြင်မှာ10ပေလိုချင်တာလေတလက်မပဲတပေ10လက်မဒီဗီဒီယိုဖြတ်လာတော့ထားလိုက်ကဲဆိုတော့ပုံထဲမှာ1ရှိတယ်အပြင်မှာဘယ်လောက်ရှိလဲဆိုတာတို့ကြည့်နော်ဟုတ်ပြီနော်အဲ့တော့ပုံထဲမှာ1ရှိလို့ဟုတ်ပြီနော်အပြင်မှာ4ပေလိုချင်တယ်ဆိုရင်ဟုတ်ပြီနော်ဒီမှာဘယ်လောက်ရိုက်ထည့်ပြရတပေမှာဘယ်နှလက်မရှိလဲ12လက်ဟုတ်ပြီဒါဆိုဒီထဲမှာပုံထဲမှာ1လက်မရှိရအပြင်မှာ4ပေလိုချင်တယ်ဆိုဘယ်လောက်ရိုက်ထည့်ပြရငါဒီပေကုန်းကထပ်ခါပေးမင်းအပေါင်းအောင်မြောက်သားတော့ရတာဟုတ်လားစနစ်တလီပြောတယ်စနစ်နဲ့လီဆိုပြောတယ်စနစ်3လီလို့ပြောတယ်စနစ်4လီလို့ပြောတယ်အဲ့တော့အပြင်မှာပုံထဲမှာ1လက်မရှိတယ်အပြင်မှာ4ပေရဘူးတော့ဆိုဒီပါဘယ်လောက်ရိုက်ထည့်ပြရအေးတော်တရားအောင်အဲ့ဒါမင်းကဒီဟာပါပဲဆရာပဲနေရာပြပါအောင်နော်ဟုတ်ပြီအခုအကဲအပြင်မှာ10ပေလို့ကျဆိုတော့ရိုက်ထည့်ပြရ80မင်းအလီတွေကြောင်းပြန်လို့ဖြစ်တယ်78ဒီ96အေးအဲ့ဒါရိုက်ထည့်မယ်အေးအလီပေါင်းမယ်မေးလိုက်တယ်နော်ပြီး enter ဒီ enter နဲ့နော်ဒီ enter နော်ပြီးသူမေး enter the paper width ပေါ့နော် paper width ဆိုတာမင်းသုံးမဲ့စာရဲ့အလျားအနံမေးတာဟုတ်ပြီနော်အဲ့တော့မင်းကအလျားလိုက်ထုတ်မလားဒီလိုအလျားလိုက်ထုတ်မလားဒေါင်လိုက်ထုတ်မလားဆိုတော့မင်းခုပါဝင်ချိန်နော်ပြီးမင်းစာရဲ့ size တွေတော့သိရမယ် A4 ဆိုရင်အနည်းဆုံး17လက်မှ8လက်မှရှိနော်တကယ်အလျားလိုက်ထုတ်မယ်ဆို paper width ကဘယ်နှလက်မှဖြစ်သွားမလဲ17လက်ဟမ်17လက်မှ8လက်မှရှိ17လက်မှ8လက်မှရှိတယ်လေဒါဆို17လက်မှတော့8လက်မှအလျားလိုက်ဒီလိုထုတ်မယ်ဆိုရင်နော်17လက်မှအဲဟုတ်17 enter height ဆိုရင်8 enter တကယ်ဒါဆိုမင်းဒီမှာသူထုတ်နိုင်မယ်ခွဲပြီးကြွလားတခါတော့တက်မှာဟုတ်ပြီနော်ဟုတ်ဆိုတော့သူမစိတ်ကြဘူးရှိဟုတ်လားနော်ဒီတော့မှဒါလေးမင်း print ထုတ်ရင်အပြင်မှာမင်းဒီထက်မှရေးတနေ့ရေးနေတာ scale block ဟုတ်ပြီနော် okay ဒီတော့မှသူ print ထုတ်စစ်တယ်ဒီရမှာ